Hello မိတ်ဆွေမင်္ဂလာပါကျွန်တော် channel လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ပထမဗီဒီယိုမှာတော့ပြောထားတယ် CPU တွေပေါ့နော် fiber CPU တွေ run ကြောင်းတွေကွန်ပျူတာတွေက run ကြောင်းတွေလုပ်တဲ့အချိန်တော့ပေါ့နော်ဒီ fiber CPU တွေကိုပြထားတယ်ဒီဟာတွေကိုနောက်ဗီဒီယိုမှာလုပ်ပြမယ်လို့ပြောထားတယ်ပေါ့နော်အဲ့တော့ဒီ CPU ကိုကျွန်တော်နှစ်မျိုးခွဲပြထားတယ်6တော့ပါတဲ့ဟာနဲ့6တော့မပါတဲ့ဟာဟုတ်ဒါတော့6တော့ပါတဲ့ဟာပေါ့နော်သူ့ရအောင်မှာ6တော့လေးတွေပါတယ်အဲ6တော့ပါတဲ့ဟာတွေပဲတည်တံ့ကျွန်တော်အခုလုပ်ပြမယ်ဟော6တော့မပါတဲ့ဟာတွေကိုလည်းဗီဒီယိုကျွန်တော်နောက်တစ်ပုတ်လုပ်ပြမယ်ပေါ့နော်ဒါကြီးအနီပြပေါ့နော်ကြီးအနီပြသူကတစ်ခါကျရင်ဒီအတွင်းထဲမှာလည်းရွှေအရေးစိမ်းလေးရှိမှာပေါ့နော်ဟုတ်ဒီဟာတော့မရှိဘူးဒါလည်းရွှေရေးစိမ်းပေါ့နော်ဟုတ်ဒီအောင်ကျွန်တော်မချွတ်ပြသေးပါဘူးဒီကတော့ဒါတက်တက်ဖယ်ပြီးစုထားလိုက်မယ်ပေါ့နော်ဒါကိုပဲချွတ်ပြမယ်ဒီမှာလည်းရွှေအရေးပါတယ်ပေါ့နော်โอเคဒီအဖြုတ်လုပ်ပြီးပါပြီဒါတွေကတော့အခုမပြသေးပါဘူးတော့ဒါတက်တက်ဖယ်လိုက်မယ်ຢာတွေကိုကျွန်တော်သူ့မှာပါတဲ့6တော့လေးတွေပဲဖြုတ်မယ်6တော့လေးတွေကိုမီးပြပြီးတော့ဖြုတ်မှာပေါ့နော်ဒီ6တော့တွေပဲ
ကဲအားလုံးဖြုတ်ပြီးသွားပြီဒီဟာတွေကိုလုံခွက်တွေထည့်ပြီးတော့မီးနဲ့ကြုံမှာပေါ့နော်ဒီအောင်ကြုံမယ်မီးနဲ့တိုးပြီးတော့အရေလုံးသွားပြီဆိုရင်ခင်းခွေထုတ်မယ်ပြီးရင်ကြီးနေလေးရောပေးမယ်နော်တစ်ခွက်ပြီးသွားတာပေါ့နော်ဒီခွက်ထဲမှာကြံအောင်မယ်ဒီမှာကြံအောင်မယ်ဒီနှစ်ခွက်လုံးကိုတော့ဒီပုံစံလုံးလိုက်မယ်လုပ်ပြီးသွားရင်တော့ဟိုအရေးကြိုတဲ့နေရာပေါ့နော်ငဲမီးနဲ့ကြိုမဲ့နေရာကိုယူသွားမယ်ငဲမီးနဲ့ကြိုမဲ့နေရာရောက်ရင်ဒီပုံစံမျိုးအားလုံးကိုလုပ်ပြီးသွားရင်ငဲမီးနဲ့ကြိုမဲ့နေရာရောက်ရင်တော့ပြန်ပြပေးပါမယ်ဒီကောင်ကိုအခုကြုံမှာပေါ့နော်သူ့ကို nitric acid ရဲ့ HF HF ဆိုတာက hydrogen fluoride nitric acid ကဘောစားငယ်မေ HNO3 နှစ်မျိုးပေါင်းမယ်ရေထည့်မယ်အားလုံး3မျိုးရေသူ့ကိုပစ္စည်းလေးမျိုးအောင်ရေထည့်မယ်ပြီးရင် HF ကိုနည်းနည်းလေးထည့်မယ်ပြီးရင် nitric acid ထည့်မယ်ပြီးရင်သူ့အပူပေးမယ်နော်ရေထည့်ထားပြီးပါပြီ hydrogen fluoride ပါ
ရင် nitrate ထည့်မယ်နော်အထက်ကအခဲလေးတွေအရင်ပျော်သွားတဲ့အထိအပူပေးပါမယ်ပြီးသွားပြီပေါ့နော်မှုံရပြီသူ့ထဲမှာအစထည့်လိုက်တဲ့အခဲတွေအကုန်လုံးကြေသွားပြီနော်ခွက်ကြီးရနေခွက်သေးတယ်ပြောင်းထည့်လိုက်တာပါဟုတ်သူ့ကိုရေဆေးပြီးတော့အိမ်သွားမယ်အိမ်ရောက်ရင်ကျွန်တော်ပြန်ပြပြပါမယ်နော်သူရင်သွင်းနဲ့အထက်ထပ်ဆေးမယ်ဘယ်မီတာတွေပြောင်းအောင်ရင်သွင်းနဲ့4ချိန်5ချိန်အဲ့လိုဆေးမယ်ဆေးပြီးသွားရင်သူ့အမှုံတွေကိုလုံခွက်ထဲထည့်ပြီးတော့မီးနဲ့ကြုံမယ်နော်ကျွန်တော်ရင်သွင်းနဲ့ဆေးလိုက်ပါမယ်မီးနဲ့ကြုံတဲ့ခါကျရင်ပြန်ပြပေးပါမယ်မီးနဲ့ကြိုပါတော့မယ်ဒါကျွန်တော်တီရှူးလေးနဲ့ပေါ့နော်ခွက်ထဲမှာတီရှူးလေးထည့်ပြီးတော့တီရှူးနဲ့ပုတ်ပြီးယူထားတာပေါ့နော်အမုံကြီးကအောက်ထဲမှာလည်းရှိတယ်တီရှူးမှလည်းကတ်နေတော့ဒီမီးနဲ့ကြိုလိုက်ပါမယ်
မဲလေးတွေကဒါချော်တွေကန့်တာပေါ့နော်โอเคပြီးပါပြီဗီဒီယိုလေးကတော့ဒီလောက်ပါပဲเนาะကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပေးပါဗီဒီယိုအသစ်တင်တိုင်းသိရအောင်လဲသူ့ရဲ့ဘေးကခေါင်းလောင်းလေးကိုနှိပ်ထားပေးပါအောင်လို့ဗီဒီယိုလေးကအကျိုးရှိမှဆိုရင်လည်း like လုပ်သွားပေးပါဒါကတော့ဒါ CPU ပေါ့เนาะ CPU 6ထောက်အောက်က6ထောက်လေးတွေပါတဲ့ CPU တွေကိုချွတ်ထားတာပါโอเคရွှေလေးကတော့တော်တော်လေးတန့်နေပေါ့เนาะအားလုံးပဲကျေးဇူးတင်ပါတယ်เนาะနောက်ဗီဒီယိုမှာကျွန်တော်ပြန်ဆောင်ကြပါမယ်